လက်ရှိမြန်မာနိုင်ငံမှာဝါကိုစီကတ်မဲ့ခုံနေကြပြီးစိုက်ပျိုးတဲ့လုပ်ငန်းကလည်းမကျေပြန့်သေးတာကြောင့်ဝါမျိုးပြုံးဖို့စိုးရိမ်ရတဲ့အခြေအနေမှရှိနေပါတယ်။ဥပိုင်စိုးသတင်းပေးပို့ထားပါတယ်ရှင်။ဝါဟာအလေးချံပေါရောက်ပြီးမြ мян ပွားနိုင်ပေမဲ့ခုံယူပုံမမှန်တာကြောင့်သုံးသွားနိုင်တဲ့အခြေအနေရှိတယ်လို့ပညာရှင်တယောက်ကပြောပါတယ်။စနစ်တကျမခုတ်ဘူးဆိုတာကတော့ဝါရဲ့သဘောတဘာဝရဝရင်တွေကဝယုံရဲ့အလယ်မှာရှိရယ်။ဝနုတွေကအပြန်းနေမှာရှိရယ်။နောက်ဝနုရီယာမှာဒါလည်းနောက်တစ်နှစ်အတွက်မြင့်ဆိုတဲ့ဝါအပင်ငယ်ကိုထုတ်ပေးနိုင်တယ်ဖြစ်တဲ့အတွက်ကြောင့်ဒီဝါခုတ်တဲ့လူတွေကဝင်းရှင်ကိုလိုချင်တဲ့အတွက်ကြောင့်မို့ဒီအပြင်မှာရှိတဲ့ဝနုတွေကိုခုတ်ခဲ့တယ်ခုတ်ခဲ့တဲ့အတွက်ကြောင့်မို့နောက်တစ်နှစ်အတွက်မြင့်ထုတ်ပေးမဲ့ဝါမရှိတဲ့အတွက်ကြောင့်မို့ဝါကတပိပိနဲ့တုံးလာတာပေါ့နော်ဒီပုံစံတိုင်းဆိုတော့စိုးရင်စရာရှိတာပေါ့နော်ဒီကြီးလင်းပြည်သူတွေကလေဘယ်ဝါမခုတ်တင်ဘူးဘယ်ဝါခုတ်တင်တယ်ဆိုတာသူတို့အသိစိတ်ရှိတယ်အဓိကကတော့ဒီဝါခုတ်သားတွေပေါ့နော်ဝါခုတ်သားဆိုဝါတွေကိုတနေ့ဒေါ်တဲ့သွားပြီးတော့ခုတ်တယ်ခုတ်ခါယူတယ်အဲ့လိုလူတွေကနေပြီးတော့ဒါဝါစနစ်ကြမခုတ်ဘူးလို့ကျွန်တော်ထင်တာပေါ့နော်လွန်ခဲ့တဲ့နှစ်ပေါင်း30လောက်ကစီးရင်တွေအရမြန်မာနိုင်ငံမှာဝါပေါရောက်တဲ့ area ကဇရူရန်ကီလိုမီတာ 18,000 ကျော်ရှိနေပါလေမြန်မာနိုင်ငံမှာပဲခူးယိုးမရခိုင်ယိုးမနဲ့တနင်္သာရီဒေသတွေကဝါအဓိကထွက်တာပါဝါတွေကိုကျွန်တော်မြှင့်ထုတ်တာတို့စီကမ်းမဲ့ခုတ်ယူတာတို့ပေါ့နော်စီကမ်းမဲ့ခုတ်ယူတာတို့ဖြစ်တဲ့အကြောင်းမလို့ဝါရည်သွေးညံ့လာတယ်ဝါတော့တွေဝေးလာတယ်ဝါတော့တွေဝေးလာတဲ့အတိပယ်ကဝါတလုံး100ကျလို့ရှိရင် transportation က1000လောက်ကျတယ်ဒါမျိုးတွေဖြစ်လာတာပေါ့နော်ဆိုတော့ဒါမျိုးဆိုလို့ရှိရင်လည်းဒီဝါလုပ်ငန်းကပျောက်ကွယ်သွားနိုင်တယ်အဲ့လိုမျိုး challenge ကြီးတော့ကျွန်တော်တို့တွေ့နေရတယ်စိုက်ပျိုးရေးကဏ္ဍရောခုံကြောထုတ်လုပ်ရေးကဏ္ဍရောဈေးကွက်ရှာဖို့ရေးကဏ္ဍရောနောက်ပြီးတော့ဝါကိုဆက်ပြီးတော့အစင်းမြင့်တွေ promotion လုပ်ဖို့ပေါ့နော်ဒါဒီအားလုံးမှာတော့ကျွန်တော်တို့ကခက်ခဲတွေအများကြီးရှိပါတယ်လက်ရှိမှာတော့ဝါထိန်သိမ်းရေးလုပ်တဲ့အဖွဲ့တွေစိုက်ပျိုးကျင်သူတွေတိုးလာနေပေမဲ့အစိုးရရဲ့ထောက်ပံ့တာကတော့နည်းနေသေးတာပါလက်တွေ့တော့ဦးလေးကိုယ်တိုင်မကြုံရသေးဘူးသို့တော့ကြားနေရတာတဘောစစ်5000သွင်းတယ်ဆိုတာဦးလေးတို့ဒီတောင်သူတွေပို့မှာအရမ်းမဲ့ခက်ခဲတယ်တဘောစစ်ဆိုတော့ဟိုအပိုင်ယူလိုက်တာတော့မဟုတ်ပါဘူးเนาะကိုယ်စိုက်ပြီးွားလို့၄နှစ်ကြာလို့စိုက်ပြီးွားလို့ရှင်သူကပြန်ပြီးအန်းနေဆိုတာတော့ဟုတ်တော့ဆယ်ဦးလေးတို့မှာအဲ့လောက်ရင်းစရာတွေမလွယ်ဘူးကနောက်ထပ်ရုံးကံအောင်မယ်ဟာတွေအများကြီးပဲရှိတယ်တခြားခက်ခဲရေဆိုတာဦးလေးတို့မြန်မာနိုင်ငံသားတွေဆိုတာအခက်ခဲရ16,000ပဲတခုချင်းတောင်ပြောဖို့ခက်ခဲတယ်အားလုံးက6,000ရက်တာအစားနေပြီးတော့ဟိုနေမောဘောရရတီမူက16,000ပဲတစ်တော့နဲ့ပတ်သက်လို့လည်းအများကြီးခက်ခဲတယ်စာပြုတ်နဲ့ပတ်သက်လို့လည်းအများကြီးခက်ခဲတယ်ဦးလေးဆိုခုစာပြုတ်တက်တာ10နှစ်ရှိပါပြီအခုညီရတာဆိုတော့ဒီနိုင်ငံတော်ပိုင်းဆိုင်ရာအခုညီရတယ်ဆိုတော့တော်တော်ရှားတယ်ကွာဝါဟိုတမာယိုးကြ3နာပြင်တန်မိုးမြင့်ထုတ်ကုန်နေအဖြစ်လဲထုတ်လို့ဖို့စိတ်ဝင်စားရှိနေကြပါပြီဒီလိုထုတ်လို့မယ်ဆိုရင်တော့ဝါဟုတ်စိုက်ပျိုးလိုအပ်မယ်လို့လည်းပညာရှင်တွေကပြောပါတယ်ခင်ဗျာကျွန်တော်ပိုင်ဆိုပါ